အဲ့တော့အခုလိုစုဖွဲ့မှုကို UNG ကတော့ကြိုဆိုတယ်လို့ပြောတယ်အဲ့တော့ဘိုးနဂါတို့အနေနဲ့တကယ်လို့ SIA မှာအဖွဲ့ဝင်ဖြစ်လာမယ်ဆိုရင်ဒီ UNG နဲ့ BNR တွေကြားဆက်ဆံရေးရောပိုကောင်းလာနိုင်မလားဘာလို့ဆိုတော့အရင်တော့ကတော့ UNG နဲ့ဘိုးနဂါတို့ကြားဆက်ဆံရေးတိတ်အဆင်မပြေတယ်ဆိုတာသိထားရတယ်လေဆိုတော့အဲ့ဒီလိုမျိုးစဉ်းစားရင်အဖွဲ့ဝင်ဖြစ်လာရင်ပိုပြီးတော့ကောင်းလာနိုင်မလားအဲ့ဒါပေါ်ပါများပြောလို့လေဒီကိစ္စနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကဒီ NUG မှာဆိုရင်ဒါအကြီးဆုံးဖြစ်တဲ့သမရာကြီးနောက်ပြီးတော့ကာကွယ်ဝင်ကြီးဌာနမှာအကြီးဆုံးဖြစ်တဲ့ဥယျာဉ်မွန်တို့နဲ့ကျွန်တော်မြန်ချင်းဆိုင်စကားတွေပြောခဲ့ကြတယ်သဘောတူညီမှုတွေယူလာပြီးခဲ့တဲ့နောက်တော့မှဒါတွေကတကယ်ဖြစ်မလာတော့အဲ့ဒါနဲ့ပတ်သက်ပြီးသိပြီးမမျှော်လင့်ပါဘူးနောက်ပြီးတော့ကျွန်တော်ဒီ SIA နဲ့ပတ်သက်ပြီးစကားပြောတဲ့အချိန်မှာတော့မှဒီ NUG က BNI ကိုမထည့်ဖို့ပြောတယ်ဆိုတဲ့ကိစ္စကျွန်တော်သိလိုက်ရတယ်နော်တော်တော်လဲဒီစကလုံးနဲ့ပတ်သက်ပြီးတော့အံ့ဩသွားတယ်ဒါပေမဲ့လည်းဒါအံ့ဩစရာအကြောင်းတော့မဟုတ်ပါဘူး SIA မှာ BNI ကိုမထည့်ဖို့ NUG ကပြောတယ်ဆိုတဲ့ကိစ္စလည်းကျွန်တော်ဒါအများရှေ့မှာကြားခဲ့ရရှိတယ်ဆိုတော့သူ့ထွေပြီးတော့ဒီကိစ္စကိုကျွန်တော်သိမမျှော်လင့်ပါဆိုတော့အဲ့ဒီလိုမျိုးပြောတယ်ဆိုတာကြတော့ဘိုးနဂါတို့အနေနဲ့အဲ့ဒီပုံမှာတခုခုသဘောထားပေးမယ်ဆိုရင်ဘာဖြစ်မလဲကျွန်တော် NUG နဲ့ပတ်သက်ပြီးဘာသဘောထားမှလည်းမပေးချင်ဘူးသူတို့ကျွန်တော်ပေါ်မှာဘာသဘောထားပဲရှိလဲကျွန်တော်တို့သိကောင်းနေမထည့်တော့ဒါပေမဲ့လည်းဒီလိုမျိုးပြောထွက်တာတခုလောက်ကိုအံ့ဩတာပဲရှိတာအဲ့တော့ SIA မှာဘိုးနဂါတို့ဝင်ဖို့စဉ်းစားမှဆိုရင်ဒါအခက်အခဲဖြစ်နိုင်လားအခုလို UNG ရဲ့ပြောကြားချက်အရဒါတော့ SIA ရဲ့ဒီ NUG နဲ့ပတ်သက်တဲ့ဆွေးနွေးချက်တွေနဲ့သူတို့နောက်ွယ်အားဆက်ဆက်မှုပေါ်မူတည်ပါတယ်အဲ့ဒီပြောကြားချက်နဲ့ပတ်သက်ပြီးအသေးစိတ်သိထားလားဘာကြောင့်သူတို့အဲ့လိုသဘောထား UNG ကပေးတယ်ဆိုတာမျိုးဘုံမလင်းလင်းပြောရင်ကျွန်တော်မမေးလိုက်ဘူးအဲ့ဒီနေရာကိုဆောင်ကားကိုလည်းအာနာပါတယ်ကျန်တဲ့ခေါင်းဆောင်တွေကိုလည်းဒါအာနာတယ်ပေါ့ဆိုတော့ပြီးတော့လည်းခုနပြောဆိုကျွန်တော်သိပြီးတော့လည်းသူတို့ဘာပြောကျွန်တော်ဒါကိုအထူးတလဲမထားပြတော့ဘူးအဲ့လိုကြောင့်အသေးစိတ်တော့မမေးဖြစ်လိုက်ဘူးအဲ့ဒီပုံမှာ SIA ဘက်ကတာဝန်ရှိသူတွေရောဘယ်လိုသဘောထားမျိုးပေးလဲဗျကျန်တဲ့ဒီခေါင်းဆောင်တွေကတော့ BNI ကိုပါဝင်ဖို့ပဲသူတို့အတင်းအကျပ်ဆိုတာမျိုးချက်ပေါ့နော်ဒီဒါလိုလာကိုပဲဒီ SIA မှာပါဝင်လာဖို့အဲ့ဒီကတော့ဌာနပြုကြတယ်ပေါ့အဲအကြောင်းလဲကျွန်တော်တို့ကလုပ်ငန်းစဉ်လေးတွေပြပြတဲ့အချိန်မှာအညီနောင်နေနဲ့အသားရဲလုံးနိုင်ဖို့ရှိပါတယ်ဒီကာလလေးကိုတော့ကျွန်တော်တို့ဒီမှာလုပ်ငန်းစဉ်ပြပြအောင်လုပ်ဆောင်လုပ်ပြုပါဆိုပြီးတော့ပြောပြလိုက်ပါတယ်ဟုတ်ပြီအဲ့တော့ဘိုးနဂါတို့ရဲ့တဝန်လွန်မှာတော့ဒီ SIA မှာပူးပေါင်းဆောင်ရွက်မယ်လို့ပါဝင်ပါတယ်အဲ့ဒါဘယ်လိုမျိုးပူးပေါင်းဆောင်ရွက်မယ်လို့ပြောနိုင်မလဲဗျအဲ့ဒီဆွေးနွေးတဲ့အချိန်မှာလည်းပြောလိုက်ပါတယ်ကျွန်တော်တို့ကလက်ရှိမှာဒီမှာမပါသေးပေမဲ့လို့ဒီလိုမျိုးစုပွဲမှုတွေကိုကျွန်တော်2022လောက်ကတည်းကလုပ်လင်းခဲ့ကြတာဒါကိုစူးစမ်းပေးတဲ့အတွက်ပေါ့မပါပဲဖြစ်ကျွန်တော်တို့ကကျေးဇူးတင်တယ်လေးစားတယ်အတိမတ်ပြုတယ်အဲ့တော့လက်ရှိမှာလည်းကျွန်တော်တို့ကလုံးဝတသားတဲ့ကြအောင်ပါဝင်နိုင်ခြင်းမရှိသေးပေမဲ့ကျွန်တော်တို့လက်လန်းမီယာကျွန်တော်တို့အင်အားကျွန်တော်တို့ဒေသကိုက်ညီတဲ့ဒေသတာဝန်မဆိုပူပေါင်းဆောင်ရွက်တယ်ဆိုတာပဲကိုပဲကျွန်တော်တို့တာဝန်ပေးစရာရှိတယ်ကျွန်တော်တို့အမနာတန်ပေးလို့ရတယ်ဆိုတဲ့ကိစ္စမျိုးဆွေးနွေးပြလိုက်ပါအဲ့တော့တပေါင်းစုဖွဲ့လိုက်တယ်ဆိုတော့ရေဘူးအဖြစ်ဒါစုဖွဲ့မှုရပို့ပြီးတော့အားကောင်းလာတယ်ပေါ့နော်လုပ်ငန်းတွေပို့ပြီးကောင်းတယ်ပေါ်နိုင်မယ်ဒါကတော့ရေဘူးကသဘောထားအခုလက်ရှိအခြေအနေရဆိုရင်အခုလို SIA ဖွဲ့စည်းလိုက်တဲ့အတွက်ဘယ်လိုအခြေအနေတွေကပို့ပြီးတော့ကောင်းလာမယ်လို့ကျွန်တော်တို့ပြောလို့ရနိုင်မယ်အဲ့ဒီကိစ္စကြတော့ SIA ရဲ့ဒီမူနဲ့လှုပ်ဆောင်ချက်တွေကပဲဒီရလက်ကိုပေါ်ပေးမှာဆိုတော့ကျွန်တော်တို့ဒါကိုတော့စောင့်ကြည့်ကျွန်တော်ပြောလို့လဲအနည်းဆက်ဆုံးဖြစ်နိုင်မှာမဟုတ်ဘူးအဲ့တော့လက်ရှိဘာပဲဖြစ်ဖြစ်ဒီစုပွဲမှုကတော့လူလူရဲ့လွန်ခဲ့တဲ့အချိန်တော်ကြာကလေးကမျောလင်းချက်တစ်ခုကိုအကောင့်ထဲပေါ်ပေးလိုက်တာလို့ပြောလို့လဲရအခြားစုပွဲမှုတွေရှိခဲ့သည့်တိုင်ပေါ့ဒီစုပွဲမှုကတော့အနေပို့ပြီးတော့လူသိထင်ရှားလည်းဖြစ်တယ်တကယ်ကြိုးစားအားထုတ်နေကြတဲ့အဖွဲ့အစည်းတွေစုစည်းလိုက်တာလည်းဖြစ်တယ်အချိန်မီခြင်းမမီခြင်းနဲ့ရလိုက်ကောင်းခြင်းမကောင်းခြင်းကတော့
ကျွန်တော်တို့ခုနပြောတဲ့အမူနဲ့လှုပ်ဆောင်ချက်တွေကပဲရှိပေးသွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ကြိုတင်ခံမှန်းနာထက်ပိုရေးရပါတယ်အခုလို့စုဖွဲ့မှုကတော့ဒါအဓိကကျွန်တော်တို့နားလဲတာဒါစစ်ရေးရပေါင်းပြီးတော့တိုက်ကြမယ်ဆိုတော့အနေထားသူတို့ရဲ့ကြီးညာချက်မှာလည်းဒီလိုမျိုးတွေ့ရတယ်ဒါပေမဲ့ဒီထက်ပိုတဲ့ပေါ့ဟိုနိုင်ငံရေးရရည်မှန်းချက်တွေနဲ့သဘောမျိုး